눈치 보자라 그러나? 예. 다 거기에 대해서 뭐 불러야지? 네 뒤에서 들어줘 보이나? 허바라 그러나 나 왕의 대해서 뭐? 그 눈치 오자니 뭐 봐라. 시. 예, 예 말해 시. 예. 혹시 이거 예복하네 마시 와드냐? 그나 보자라 민수빈이네. ฮัลโหลตากูเยตุ่ยฟงบ่ฮู้ล่ะสิอ๋อไซไมน่ะเรื่องเหรอเข้าไปอะคูเปียวนี่ล่ะนี่จีบาบากิสสะสิโตแลบ่ติดอูเนาะจม้าเยตุ่ยเนี่ยฟงเปียวจินเลยอืมบ่รู้ล้อมันแลบ่ติดอูเยอะคูเอ้ยเปียวนี่แหละนี่จีแล้วตู่บ่นู้ยะพอ ညတညလုံးသူတကြီးမှမအေးရသေးဘူးလေအော်အော်နေကြီးကိုခေါ်နေပြီတဲ့ဟုတ်ရင်းနူလာပြီတတထားပဲနော်ရှင်ဟုတ်ဟုတ်ဟုတ်ကဲပါကိုညီညာကျော်ကျေးဇူးတင်ပါတယ် ไซม่าโหหูยาเปาะปะไล่ไปมั้ยโอเคป่ะไซม่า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 บาเปาะแกชื่อกูเลยกูจ้าไปบิล่ะบ่มาเลยหมองเยตุยไอ้ไยขันยาไปซี้ยงยောက်ตัวเลยရှင် မနေ့ကြီးအခုလိုကိုညီပြကျေးဇူးအများကြီးတင်ပါတယ်ဗျာ
ပြီးတော့လေတကယ်လည်းကျွန်တော်အားနာပါတယ်ရဲအားလုတ်ပြီကွာသစိမ့်ကြီးကြာနေရပဲအားနာပါနဲ့ရဲရဲသာကျမ်းမအောင်နေနော်ဟုတ်ပြီလားဟုတ်ဟုတ်မင်းသားဟုတ်ပါလေကြီးဟိုကျွန်တော်လည်းပဲကျွန်တော်တောက်လိုက်ပါမယ်ရပါတယ်ကျွန်တော်ပဲပါနော်ကဲဒီတိုင်းနေပါရဲနေကြီးကလုတ်ပေးခြင်းလို့ပါနော်နေကြီးရဲ့စူနာအတိမပြူတယ်ဆိုရင်မင်းင်းနဲ့ရမင်းသားဟုတ်လားဟိုနော်ကဲရေအစားဖွားပြီးသွားပြီဆိုတော့ခဏနားလိုက်အောင်အိတ်လိုက်အောင်နော်နေကြည့်ပြန်ခဏသွားလိုက်အောင်ဟုတ်ကဲ့ပါနော်ဆိုင်မိုင်แกนึกมรุล่ะบลูผิดตาเลยอโลกเกษาตะคู่ปอลาลูกบาทุ่มมาแล้วอโลชื่อหาเป๋นเลยดาแม้ยายอ่ะตู้โหลาส่งไปโบด้วยอกุญีต้องท่ารอตู้แลดีโหย่องนี่ล่ะพี่รอยายอ่ะอู้ซอนเนี่ยแลตุ้ยโบตู้ก็เปาะท่าดีเลยอ๋ออู้ซอนใส่แม่ไม่ตีอู้ถึงเนอู้ซอนสรว่ายายโหเสร็จอยู่เนี่ยซ้อมชุบแม่คัสเตอร์มาเตียอกนี่อ๋อเจ๊อ่ะไซเมอร์ไอ้เจ้าเลยไม่ပြောท้าอูล่ะณีจี้ก็รอเยอะอกลงပြောป่ะเลยตู้เยอลุกิสะริยอพี่รอตู้เยพาร์ซันนอลกิสะริยอป้อโอ้ไซเมอร์ไอ้เจ้าก็เลยပြောป่ะดีเด้อ่าตู้ပြောมาเด้ไซเมอร์อ่ะตู้ช้าเลยป่ะรอไซเมอร์อะไรไม่จ้าจริงอ้าซอรี่เนาะโอ้ไซเมอร์ไม่น้ําท่องจริงอูสนแล้วตู้ไม่ပြောတော့ป่าวอ๋อหมုတ်เนี่ยเยอะด้วยล่ะอ่ะสมัยไปเกะเลยตู้ไปๆมั้ยไม่เข้าป่าวဆမ်းမကလေးတောက်ကိုပေးဖို့ဆိုပြီးဝယ်ထားတာတောက်လိုက်ဝင်နော်ကောင်းပါပြီရှင်ကြီးကြီးနီးနီးတည်တယ်လို့ပဲဘယ်မှမြင်ဘူးလည်းမသိဘော့စ်အဲ့ဆိုတော့ဆိုင်းမိုင်လေးဘော့စ်ဟာဟုတ်သားပဲဆိုင်းမိုင်ဟာ तू အပြင်မှာတော်လှတာပဲကွာငါတော့စိတ်ဝင်စားသွားပြီကွာဘော့စ် तू စိတ်ဝင်စားလို့လားဒါဆိုကျွန်တော်သူ့ကြောင့်စုံစမ်းမိကြမယ်လေဘော့စ်ฮัลโหลกุ๊ดแต่มะฮู้ย่าสิอยู่ทุๆชาๆพ้งสะลุบาล่ะแกပြောบ่าวบ่ากิส่าเลยไซไมโออู้ท้อแม่อ่ะย้าสาจี้จินโหลบะโลโหอะอะก็ไม่ผิดนายอูทีเน่กุ๊ดแต่ตีแต่ไดแม่เลยมะฮู้ย่าสิอ่ะอสรอริอ่ะไอ้หลูออมเมียนโหลဘရောမလောက်မှာမဟုတ်ဘူးဟိုဆိုင်းမန်ကလည်းအဲ့ကိစ္စကိုလက်ခံမှာမဟုတ်ဘူးဥထမေကပြောပေးပါနော်အားနာပါတယ်လို့ယေရှုလက်တင်ပါတယ်လို့ဟုတ်ကဲ့ပါဟုတ်ကြရင်ညာနော်တတိကိုမရှိဘူးရှင်မင်းခါလဲရနင်းဟာကြီးရလဲအရင်မရှိဖျားမရှိနဲ့ဘာတတိမရှိလဲတချို့ယောက်ျားတွေကလေမိန်းကလေးတယောက်ကိုချစ်နေရတာနဲ့ဖွင့်မပြောဘဲနဲ့ညုံနေယောက်ျားတွေတွေ့လို့ပါဟဲ့အဲ့ဆိုရင်ပြောချင်တာနင်းကိုချစ်နေတဲ့ကောင်းလေးရှိနေပေါ့ဟလားဒါမဲ့ตัวมันเอาปุ้มๆเลนนี่ขึ้นมาเปียวอ่ะงาก็บลูลงไปทุบเปียวเลยอ่ะมาเมมี่ตาลีม้องหีปลีญ่หน่ายยายบายหลูไม่จ้าผิดเนี่ยแหละ
မနဲ့ထဲရနော်ကြည်ရလဒါကြီးလဲလိန်ထားသလိုပဲတပြင်းနေရလဲချငါတို့ကတော့အေးနေပြီမဟုတ်ပါဘူးချစ်တို့ရဟိုငါရဲ့ချစ်သူလေးမွေးကိုငါသတိရသွားလို့ပါကွာဟိုတို့ငါလေမတွေ့ရတာလဲတော်တော်ကြာပြီလေကွာပြီးတော့သူနေမကောင်းရဲ့လားအစင်မပြည့်ရလားလို့ငါစဉ်းစားနေတာဟာနင်းရလဲဟဲ့သူ့ဘာသာခွေးစားစားကြီးသူတို့ပြစ်တာထားလိုက်စမ်းပါဟင်းလာပါပြီလာပါပြီတောင်တန်းစာနေပြာအာနိုးမာကြီးကြွချီတော်မူလာပါပြီဟုတ်ဝေးဟဲ့နေစမ်းမနေဘူးပြောရတယ်သူ့ပြောချင်တယ်နင့်ကိုပြောရလေဟင်းဘလို့လဲနင့်ရဲ့အလိန်ညာတက်ဖွဲ့ကြီးရောတက်ပြန်ဆုပ်သွားကြီးလားဘာရီများဆက်လုပ်ဖို့အတွက်အစီအစဉ်တွေလှုပ်ဆောင်ထားလဲပြောပါဦးဘာလာပြောနေရလဲဘယ်အလိန်ညာတက်ဖွဲ့ကြီးလဲငါမသိဘူးဟာဟဲ့အခုမှလာပြီးတော့နော်မသိကြအောင်စောင့်မနေနဲ့นี่ซ้ายใหม่บัวเอาဖြက်ซี้ဖို့အတွက်လीနင်းခေါ်လာတက်ခွဲကိုပြောရလीဟဲ့ဟဲ့ငါမဟုတ်ခိုင်းနဲ့ငါ့ကိုလာပြီးကလော့ကလေးလာမပြောနဲ့ငါဘာသာငါနေနေငါအလုပ်ငါလုပ်လိုက်ပို့စကားမပြောနဲ့ဩကြားကြသေးရလားရကတော့ရေ तू မဟုတ်ဘူးတဲ့မလီပြောပါအောင်ပြောပါအောင်မဟုတ်ဘူးလို့ဓမ္မနင်းပါဇက်ကြီးကိုဟားလိုက်တာနဲ့လीအထဲမှာဥပနခွေရှိနေရဆိုတာတီးပြီးသားဟမ်ချစ်ချစ်တို့ဒါမျိုးလာကြောလို့မရဘူးဟုတ်လားတဲ့ရှမ်းအောင်ကောင်းပါချစ်တို့မင်းရလဲပဲကွာကိုယ်အဲ့လိုတော့မပြောပါနဲ့ကွာမင်းမတက်သေးရှိလို့လားအဖြစ်လို့မရှိအောင်ဟာပြေးထမင်းမစားရသေးဘူးလားဟိုဓမ္မထိုင်ပါလားကိုမခွန့်ကြွေးမယ်နိမစားဘူးချက်သေးမရှိအချောင်းပါဟမ်အေးတွားတွားတွားမင်းနဲ့တွားချီရင်းလည်းပြုတ်ကြနေဦးမယ်ခါရဟုတ်စမ်းစမ်းစမ်းပါစမ်းပါဘာဖြစ်လာလဲမျက်နှာလည်းမကောင်းဘူးဘလို့ကြီးလဲငါလူတက်ချင်နေလေ။ဟာ။ငါဘာပြောနေရလဲငါနားမလဲဘာ။ကြည့်လို့ရေ။အေးမော်ရဒီမင်းတော်တက်တာသွားတာပဲ။ဒါပေမဲ့ဇော်မင်းတို့ကိစ္စအမှုဖွင့်လို့ဆို။ဟုတ်ကဲ့ဦးလေး။ကျွန်တော်တို့တရားမစွဲတော့ပါဘူး။ဘာလို့လဲဆိုတော့ကျွန်တော်ရန်ရန်ချင်းမတော့ညံချင်းလို့ပါ။ဟာအဲ့ဒါတော့မင်းသဘောပဲလေ။ဒါပေမဲ့ကမင်းကိုတော့တော်လေးစားရကွာ။မင်းတို့နေမှာတောင်းတလူဆိုทำเลยท่านเนี่ยนิ้วว่ะงาซ้ายเหม่งเดียวกูไม่มีมึงก็ลาไม่จี้กูล่ะไม่มีกูล่ะกะยูไม่ใส่กูล่ะมะลาวะอูลิจนตู้สิแลฟ้องซะบาดิอะฉิงเนี่ยมันแน่တော့บ่าวถ้าแม้ตูฟ้องไม่กันอูลิอ่ะบาเมียนผิดนี่แลไม่ได้อยู่เอ้ตูแลมาอ้าลุผิดมาบ่าวหลุลุบ่าล่ะเมกูแค่เสร็จจิบ่าล่ะโอเคเว้ยอ๋อนี่จีวินแทงอ่ะนี่น้องเนี่ยก็กวยเสียจนเลยสรอกตัวตัวอั้วฉะมีซีซั่นน่ะแล้วผิดไหนน่ะเว้ยเชี่ยอ่ะดีโหลတော့မဟုတ်ပါဘူးตัวอ่ะအကိုရဲ့အလုပ်ကိစ္စတွေအားလုံးအကုန်လုံးတိနေတာဟဲ့အကိုကအားလုံးပြောပြထားတာတဲ့ဩဆိုင်းမန်ရာနဲ့နေจีวินแทงလို့မိမမျိုးတွက်ကတော့ဒီလိုကိစ္စမျိုးစုံစမ်းတာဘာခက်တာမှတ်လို့လဲနော်ဟုတ်တယ်ဆိုင်းမန်ရာဟိုဆိုင်းမန်နေ့ကတခုပြောပဲဟာဟိုချစ်သူချင်းဆိုတာတယောက်နဲ့တယောက်ကိုယုံကြည်ရတယ်ပြီးတော့တရားကိုတရားလဲနားလည်မှုရှိရတယ်ဟာအဲ့ဒါမှတကယ်အချစ်စစ်အချစ်မှန်လို့ခေါ်တာဥမာဟာဟိုနေငါ့ကိုပဲကြည့်ငါဆိုလို့ရှိရင်ငါ့ရဲ့ပွေးလေးကိုလေဟိုငါယုံလဲယုံကြည်တယ်ပြီးတော့ငါတို့လေဟိုနားလည်မှုလေအပြည့်ဝပေးထားတာဆိုင်းမှန်ဟာဟဲ့နင်စကားပြောရင်အဲ့မိမအကြောင်းမပိုင်မပြီးဘူးလားဟမ်အဂလီဆန်လုံးလုံးเสียอ่ะก้องเนี่ยฮะสมัยเย้ๆพุ่งซะตาไปไก่ไล่อยู่เลยงามไม่ไก่จริงอ๋อไก่ไม่บาซ้ายใหม่เย้ตีอ้อมเนี่ยเดี๋ยวน้าเลี้ยงหมูเลยย่าเอาหนูลงจักบ่าวเนาะอีหลีซ้ายใหม่ไก่ไล่บ่าฮะเนาะไก่ไล่ไก่ไล่เอามาแกไก่งานนี้มาฟ้องอ่ะจ่าตัวเลยไก่ห่มล่ะตัวมันอ้าลุขึ้นมาโอเลมันได้เพียงจ่ายจนอู้ซอนเนี่ยซาเจ๊ชื่อพวกเกษาออซีซินมีต่ออยู่เอ๊ะดังแม้มีมาตื่นดีไม่กองดีล่ะงาตั้วไล่ไปมั้ยช้าว่ะเลยโอเลเนี่ยจนเราได้ตลอดตะตานี่ไปเว้ยจนไปตั้วไล่ไปโอเคโอเคแล้วส่วนงาตั้วโอเคโอเคล่ะ
မဒီအခန်းထဲကလူနာခုလိုမစင်းဝိုင်းလေဟုတ်ကဲ့ဒေါ်မူရခင်ပြောနေပါတယ်အေးငါထွန်းမင်းမူရခင်ဟုတ်ကဲ့ဟိုဘာကိစ္စများရှိလို့လဲရှင်လေးရကိုတက်မေးစိဖုံးဆက်ပြောတယ်မလားမင်းအဆင်မပြေဘူးလို့ပြောလိုက်တယ်ဆိုဟိုဟာလေဟိုအဲ့ဒါဟာလေငါအခုတလောနာမည်ကြီးနေတဲ့အစိုးရလေးနဲ့ထမင်းအတူစားဖို့ဖိတ်ခေါ်တာကိုမင်းတို့ဘက်ကဘာလို့ညင်းရလဲငါမင်းရဲ့အစိုးရနဲ့ထမင်းအတူစားခွင့်တော့မရှိဘူးပေါ့ဟိုအဲ့လိုသဘောလည်းမဟုတ်ပါဘူးထမင်းရဲ့ငါစကားကိုရှင်းရှင်းဝေးမပြောချင်ဘူးငါဒီနေ့စိုင်းမိုင်နဲ့ထမင်းတူတူစားချင်တယ်အေးတကယ်လို့များမင်းတို့ဘက်ကမလိုက်ရောဆိုရင်မင်းရဲ့ကုမ္ပဏီဘာထက်သွားနိုင်လဲဆိုတာမသိရမလားဒါပဲထင်ဦးထမင်းရလေစမ်းမိုင်ဘာလို့ထမင်းဖိတ်ကျွေးကျင်တာလဲမသိဘူးเนาะဟုတ်အန်ဒီစိတ်ထင်ကတော့စမ်းမိုင်ကိုသူစိတ်ဝင်စားနေနဲ့တူတယ်ဒါမဲ့တတိရောထားပေါ့ဟုတ်သူ့အကြောင်းလဲစမ်းမိုင်ကြားဖို့မှာပေါ့လေတခုဆိုလို့ရှင်အန်ဒီစိတ်ပြန်လာခဲ့เนาะအန်ဒီဒီတော့မှပဲစောင့်နေမယ်เนาะတတိထားเนาะအဲ့ဒါဆိုစမ်းမိုင်ကိုရှောင်လို့မရတော့ဘူးလားဟုတ်အန်ဒီလဲရှောင်လို့မရလို့ပါအထူးနားလည်ပေးပါနော်အဆဆရရခင်ဆိုင်နော်ဆိုင်မနော်အညီခံစားချက်ကိုဆိုင်မိုင်နားလည်ပါတယ်ဆိုင်မိုင်ယူဆက်ပြီးတော့သွားပါမယ်ဆိုင်မိုင်ဘောဘောဆောင်ကြောက်โอเคเลยถ้าซะถ้ากูจิถ่าได้มั้ยแล้วไม่เหลือตาสิเนาะกูมีเนี่ยไปปูไล่มั้ยเนาะโอเคป่ะครับยามจริงๆนะครับ Thank you ครับเดี๋ยวเราไปก่อนนะโอเคပဲခေါ်လာရလေကျမရှင်တို့တထင်းနဲ့ထမင်းစားဖို့ပဲလာခဲ့တာအခန်းထဲဆိုကျမတို့အဆင်မပြေတောင်းခွင့်ပြုပါဦးမဆန်းလားကျွန်တော်ကျန်နေမတော့ကြောင်းနော်ခါမပေါ်စီစားမယ်ခါမပေါ်စီစားရောက်ခံပြီးတော့မှလွတ်သွားတယ်လို့ကွာအဲ့ဒီဝေးကဲ့သွားတဲ့ကောင်ကဘာကောင်လဲအဲ့တော့ကျွန်တော်လည်းမသိဘူးပေါ့အောင်ဘယ်ရဲ့ဘယ်လိုရောက်လာမှမသိဘူးအဲ့ဒီကောင်ဘသူလဲဆိုတာစုံတန်းလိုက်ပြီးမာလို့လူလာပြီးပမာမခက်လို့ဘလို့ဖြစ်တတ်တယ်ဆိုတာသိအောင်လုပ်ပေးလိုက်နေအောင်လို့ပေါက်တယ်နော်ဟုတ်ပါဘူးဟုတ်ကဲ့ပေါ့တော်
ဆိုင်မိုင်ဆိုင်မိုင်ထားလေဆိုင်မိုင်အကုန်မရက်စာပြင်ပေးထားတယ်အကုန်ဆိုင်မိုင်တော့အခုဘယ်ရောက်နေရလဲရာယကေတုမတီဟိုတယ်ကိုရောက်နေတာရာယကေတုမတီဟိုတယ်ကိုရိုနီယောက်တည်းရှိရနေအောင်ကဲထားတော့မျက်နှာထပ်ပြေနော်ကွန်ပျူတာစတင်လာတယ်အဲ့ဒါမျက်နှာတင်လိုက်ပါနော်ခုလိုဖြစ်တော့လည်းကောင်းတာပဲเนาะဆိုင်းမင်းနဲ့ကိုနဲ့ easy တူရအခုကျေးဇူးတင်ပါတယ်ကိုရဲ့အဲ့ချိန်မှလေအခုသာချိန်မီရောက်မလာဘူးဆိုဆိုင်းမင်းကမတွေ့ရစရာပဲကိုရဲ့အခုပြောပြသားပဲဆိုင်းမင်းရဲ့အခုကလေဆိုင်းမင်းရဲ့နားမှာအမြဲတမ်းအစင်သင်ရှိနေမယ်လူဆိုတာအဲ့ဆိုမနေကြီးကြတော့哦အကိုဆေးရုံမှာရှိတုံးကအဲ့ဒီကိစ္စကြောင့်ဆမ်းမန်အကိုတစ်ချက်လေးတော့လာမကြည့်တာဗောဆမ်းမန်ရဲ့မန်နေဂျာနဲ့ပတ်သက်ပြီးရောလေအကိုစိတ်ထဲမှာဘာမှမရှိဘူးဆိုတော့အကိုချိန်ရဲပါတယ်ခွာဒီကဘာပေါ်မှာလေအကိုတော့ဆမ်းမန်တယောက်တည်းရှိတယ်အမဆိုင်မိုင်ရုံပါတယ်ဆိုင်မိုင်လေအခုဆိုင်မိုင်တကယ်ချစ်တယ်ဆိုတာကိုတနေ့ထက်တနေ့ပို့ပြီးတော့ခံစားမိလာတယ်အဲ့ဆိုဆိုင်မိုင်ရောအခုအရင်လိုချစ်သေးရလားအဲ့ဟာတော့ဆိုင်မိုင်လည်းမသိဘူးဒီဟောလူလည်းမလေးအဲ့လိုမလုံးနဲ့ဒီလုံပြီးတော့ပြေပါဦးခွာအရှင်တော့ဟောအခုရောနောက်ရောအကိုအမြဲတမ်းချစ်ပါရမ်းချစ်တယ်နော်ဆမ်းမေအကိုဝမ်းသာလိုက်တာပေါ့
ဒီကိစ္စနဲ့ပတ်သက်ပြီးမင်းမဲကဘာမှမသိဘူးဆိုတာသိကြလားသိကြပါတယ်တကယ်မသိတာပါဟိုကျမကိုယ်တိုင်ပဲညစာစာဖို့လိုက်ပို့ခဲ့တာပဲအဲ့ဒါဆိုရင်အဲ့ဒီအယူကဘယ်ကောင်လဲအဲ့ကောင်ကလည်းမယူရဲဆန်လိုက်တာဥထုံးမဲနဲ့မှထိတ်တိုက်တွေ့ရတယ်လို့အခုလုံမဖြစ်သွားတဲ့အတွက်လေကျွန်တော်ဘက်ကပဲနုံညွတောင်းပန်ပါရဗျာအဲ့ဒါကြောင့်ဥထုံးမင်းကိုကျွန်တော်ဒီညညစာလိုက်ကြွေးပြစီဟိုပြီးတော့လေဥထုံးမင်းဘက်ကလိုချင်တာသာပြောကျွန်တော်အားလုံးစီစဉ်ပေးပါမယ်ဟိုစိုင်းမန်ကိုတော့ဗျာခွင့်လုပ်ပေးလိုက်ပါမင်းကဒီလိုအလိုက်တိတတ်တော့လေငါမင်းရဲ့အလိုက်တိတတ်မှုအသိနဲ့ပြုပေးရမှာပေါ့ကွာမိုးရမင်းကအမျော်အမြင်ရှိတဲ့တားတရက်ကိုရထားတာပဲမင်းဒီရက်ပို့ပြီးကြီးွားအောင်ပါလားဟိုအခုလိုမျိုးနားလဲပေးရတဲ့အတွက်ကျွန်တော်အများကြီးကျေးဇူးတင်ပါတယ်ဟိုအချိန်နဲ့နေရာကိုတော့လေကျွန်တော်ပြန်ပြီးဖုန်းဆက်လိုက်ပါမယ်ဗျဟိုရစိုင်းမိုင်ဟိုတယ်မှာငါနဲ့ဖြစ်တဲ့ကိစ္စကိုဘာသာမှငါထပ်မကြားချင်ဘူးနော်အဲ့ဒါမင်းကြည့်စီစဉ်ထားလိုက်โอเคညီလေးညကြဆုံရမယ်โอเคပါမမီဘာဖြစ်လို့အခုလိုမျိုးလောက်ရတာလဲတလောက်ကြည့်တဲ့ကိစ္စကြီးရောဘာလို့တားနေမတိုင်မရလဲမမီရတားလဲမမီမှရွေးချယ်စရာလမ်းမမရှိတာဒီလိုမှမလုပ်ရင်သူကမမီတို့ကုမ္ပဏီကိုပြက်စီးသွားလို့ဖျက်ဆီးပြစ်မှာလေသူအာနာစကဘလောက်ကြောက်ဖို့ကောင်းလဲဆိုတော့တားလဲသိရတဲ့တန်းနေတော်သေးလို့ပေါ့မမီရဲ့စိုင်းမန်ကိုအချိန်မီကယ်မဲ့သူနဲ့တွေ့လိုက်လို့ပေါ့မဟုတ်ရင်တော့စိုင်းမန်ရဲ့ဘဝမတွေ့ရစရာပဲသိတော့ရနော်။ဘာတော့လို့အောင်လဲမသိပါဘူး။ဆိုင်မိုင်ဒီမှာပြဿနာတွေအားလုံးရှင်းပြီးသွားပြီ။ညလို့လာခဲ့ကြတော့ပြန်ဝင်တော့မယ်ကြည့်ကြတော့ဒါပြီးပြီးမောင်းပြန်တော့ဆက်ကြပါဆက်သားတော့ဆက်သားဆိုင်းမိုင်မင်းဘယ်သူလာဖို့ ਆ လဲရဲ့တိပြန်လိုက်ပို့ပေးတာပါဆက်မနေတော့မယ်နော်မမ္မီအဲ့ကိစ္စတွေဘယ်လိုဖြစ်ရလဲလဲသားရဲ့အရင်မရှိဖြားမရှိနဲ့ဆိုင်းမောင်ရဲတွေလာပို့ွားတဲ့ကိစ္စကိုပြောနေတာဩဘာများလဲလို့သားရဲ့သူညောင်းချစ်သူတွေပဲသူခေါ်သွားသူပဲပြန်လာပို့มาပေါ့မမ္မီဒါဆိုရင်မမ္မီဆိုလို့တာညဆိုင်းမောင်လာခဲ့ွားတဲ့ကောင်ရဲတွေပေါ့ဟုတ်တယ်ဟုတ်တယ်မမ္မီရလဲဗျာဘာလို့တောင်းအဲ့เจ้าနေမှာပြောပြတာလဲအဲ့ဆိုရင်ညာအဲ့ကောင်ဒုက္ခမရဖို့အတွက်တအားဥထုမင်းကိုညစာကြွေးလိုက်ရတာပေါ့မမ္မီမမ္မီဘလို့ဖြစ်ပြီးညာရဲတွေကိုစိုင်းမိုင်နဲ့လှုပ်လိုက်ရတာလေတားရဲ့
ဒီလိုလည်းပဲဟုတ်ပါမလဲဦးထွန်းမင်းကမမီတို့အပေါ်မှာအညိုးမထအောင်လို့ညသာလိုက်ကြွေးတဲ့သဘောပါตาရဲ့အဖေစိုင်းမိုင်နဲ့ရဲသေးရတိတ်ချစ်ကြတဲ့ချစ်သူလေးလေမပြည့်လဲဘူးဆိုရင်တော့မပြည့်လဲအောင်လို့တို့ချင်းချင်းညှိမှာပေါ့ပြောမင်းကပြောတာပါတို့လေးတွေကအရွယ်ရောက်ကြပြီဆိုတော့တို့ချင်းချင်းစိတ်ထိတ်နိုင်မှာပါตาသူတို့နှစ်ယောက်ကြောင့်ဝင်မစွတ်ဖတ်ပါနဲ့လို့မိမိတောင်းဆိုချင်တယ်။နော်တာနော်ဝင်မစွတ်ဖတ်နဲ့နော်တာလိမ့်ပါပါတားရယ်နော်။အော်ကြည့်ပါဂျာနယ်တိုင်းလို့လို့စိုင်းမိုင်ပုံလေးပဲဟုတ်တယ်မမအခုလိုမီဒီယာတွေရောပရိသတ်တွေရပါစိုင်းမိုင်ကိုစိတ်ဝင်စားလာကြတာစိုင်းမိုင်အောင်မြင်မှုကြောင့်ပဲဆိုတော့ကျွန်တော်လက်ခံပါတယ်။ဟိုဒါပေမဲ့အခုလိုဖြစ်လာတာတွေကပဲဆိုင်းမိုင်အတွက်အန္တရာယ်ဖြစ်စေတယ်လို့လည်းကျွန်တော်မြင်မိတယ်မမဆိုင်းမိုင်ကိုချစ်တဲ့စိတ်နဲ့ပဲဖြစ်ဖြစ်ပျက်စီးစေခြင်းနဲ့စိတ်နဲ့ပဲဖြစ်ဖြစ်သူတို့ကမျက်စိတောင်းထောက်ကြည့်နေကြတော့မှအဲ့ဒါဆိုင်းမိုင်ကိုအိမ်တလုံးတက်တက်နေထားတာပိုပြီးတင့်တော်မယ်လို့ကျွန်တော်မြင်တယ်တကယ်လို့ဆိုင်းမိုင်နဲ့ကာယန်သာအိမ်တလုံးထဲမှာအတူတူနေတယ်ဆိုတော့သူတို့သိသွားရင်သူတို့တွေပြောစရာရသွားလိမ့်မယ်မမဟုတ်တယ်ဟုတ်ဆိုင်းမန်လည်းပြောထားဘူးရဲ့လေမလည်းအလုပ်တွေများနေလို့မေ့နေတာသူစီဒီထွက်ပြီးသွားတယ်နော်သူ့ကိုတတ်တတ်ထားပေးပါတဲ့ဟုတ်မဝယ်ထားတဲ့ကွန်ဒိုတွေရှိရဲ့လေအဲ့မှာတနေရအောင်ချင်းမီရွေးပြီးတော့တင့်တော်မယ့်နေရာရွှေ့ပေးလိုက်လေဟုတ်ကဲ့ဟုတ်ကဲ့ပါမမမမမမကိုကြည်ရတာစိတ်အနှောက်အယှက်တစ်ခုဖြစ်နေပုံပဲ။ဘာဖြစ်နေရလဲမသိဘူးမမ။ကာယံပေါ့ကာယံကြောင့်ဟိုတနေ့ညစိုင်းမိုင်နဲ့ရဲတွေထွက်ပြေးခိုင်းတော့တာတိသွားတယ်လေ။ဒီနေ့မနဲ့ဖရိတ်ဖတ်လည်းလာမဆိုင်ပါ။ဖရိတ်ဖတ်လည်းလာမဆိုင်ပါ။ပြဿနာလိုက်ရှာနေပါဆိုလို့အဲ့ဒါချင်းမီထိန်းပေးပါအောင်လို့။ဟုတ်ကဲ့ဟုတ်ကဲ့ပါမမ။မလဲဒီနေ့ညအောင်မှာအလုပ်ကိစ္စလေးနဲ့လူကြီးတွေနဲ့ညသာစားဖို့ချိန်ထားသေးရဲ့မသွားချင်လဲမျက်နာတော့ခဏသွားပြလာအောင်မယ်စိတ်ချအောင်မှာဟိုကျွန်တော်ကိုင်းအောင်ထိမ့်ပေးပါမယ်မှာဟုတ်ပြီဟုတ်ပြီကိုင်းရကိုကြည့်ကိုကြည့်မှာဒီစားရှိမမမဟုတ်ရာကိုင်းရောက်အရန်စိတ်ပူနေအဲ့ဒါကိုင်းရောက်စောင့်ရှောက်ပေးပါဆိုလို့ရောက်လာမမကြီးကကျွန်တော်တို့စဉ်းစားပြီးတဲ့တိပါဦးကိုချင်းမီယာမာမီစိတ်ထဲမှာဟိုကောင်ရဲသေးတဲ့အတွက်ပဲတွေးနေလားလို့ဘယ်လိုပြောလိုက်တာလဲကာယံကာယံမမတ်မှုရရဲ့တားလေရဲသူနဲ့ဘာမှရှင်ပြောစရာမလိုရှင်ပြောစရာကိုမလိုမမတ်မှုရအောင်နားလည်ပြီးလိုက်ပါကာယံဒါမဲ့ကိုချင်းမီယာဆိုင်မကျွန်တော်တို့ဆိုလုံးဝမစဉ်းစားပေးဘူးကွာ။ဒီပေါ်လေးသူ့အတွက်ကျွန်တော်ကအားမအရေးမပါတဲ့ကောင်းပြရအောင်။ဘလို့လုပ်ပြီးအရေးမပါတဲ့လူတယောက်ဖြစ်ရမှာလဲကောင်။ဆိုင်မိုင်ဘဝအခုလိုတောက်ပလာပြုစုပြို့ထောင်ပေးခဲ့တဲ့လူတွေမှာကောင်ရန်လေးတယောက်အပေါ်ဝင်မယ်လေ။ဆိုင်မိုင်စိတ်ထဲမှာကိုင်းရောတလေးတစားနဲ့ကိုမှတ်သားထားမှာပါကိုင်းရဲ့ဟင်ဟိုကိုင်းရောပြောစရာရှိတယ်
อ๋อมามาหมูยาเนี่ยกูจะมีเนี่ยตามไปด้วยไซมันโอ้ตีแต่เองจะลงมาท้าบ่ตั่วไซมันตีแต่เองจะลงมาท้าไหมอ้าวไม่รู้เลยกูจะมีอ่ะไซมันอะคู่ส่วนเอามีเนี่ยอนุญาตเสียเปรียบขึ้นเลยดิแต่แกรู้ ไซมันตาไก่เนี่ยเองจะลงเนี่ยมาดูนี่เลยสุราวลูรีตีตัวเองตัวตัวเลยพี่จะพิจารณาเลยพี่ว่ามันเต้นโตเลยเอาลูกมันเต้นโตมาเลยกูจะมีอ่ะแต่เองเนี่ยว่าดูดูสิเนี่ยเราไซมันจะน้องยิ่งนี่ยังสั่นๆเลยเหรอไก่เนี่ยคู่พี่นี่เลยดีเจ้าเนี่ยลูรีไล่เปลี่ยนตัวเล็กขึ้นมาไก่เนี่ยจะเข้าอ่ะ ดูแลยองจีไปจ้ามั้งฉันเอาตัวเองเนี่ยมาดูดูนี่มีอะไรใช่ไหมฉันเอาเนี่ยตัวเองชี้นิ้วด้วยฉันเอาคุยเรื่องมาปีอะไรเนี่ยคุณดูเปล่าน้อยไหมสุดหรอฉันเอาเนี่ยว่าลงวันเสาร์นี่รูปชุดตัวอีกเนี่ยไก่ฮะไม่รู้ไหมเปล่า มาดินละมาดินละเชิญกูเลยที่วันนั้นเราไม่มีหรออันนี้เราแค่จะเนี่ยเปลี่ยนตัวบ้าเลยคุณที่เราเปลี่ยนมาได้ยังกูเลยใช่ไหมอ่ะใช่ไหมตู้คันเนี่ยมาว่ากูเลยก็มีตัวเราไม่มีเสียงเลย ก็ไปเอาเลือดทำมาเพียงไม่กูกายังจีอาตอนนี้นี่มากางเพียงเนี่ยผมไม่เสียดอกเบี้ยอะไรไปเลยไม่รู้ตามอยู่มวยอะไรงั้นจะเก็บไปละไอ้กิสาเสบูจารามิชิบะมามาหูยาเอาเลือดเนี่ยกูยังกูได้ย้อนเรื่องลุงยูมาหมดอ่ะพี่อ๋อที่กิสา ใช่งั้นแหละเทวปาลาบินเนาะนี่ที่เรื่องเอซานามันนะเนี่ยกูอาลุงจีสิ